မင်းတို့တွေအကုန်လုံးဖုံးကြည့်နေတာဖြစ်ပါလေချမ်းသာကြတာသာသာတယ်ပါအဖေကြီးဘိုးတော်ဟာချမ်းသာခဲ့တဲ့လမ်းစဉ်မင်းတို့ငါပြောပြငါသားတဲ့မင်းချမ်းသာခြင်းဖုံးကြည့်ခြင်းကိုယ်ဆရာကိုပြမပြမနဲ့ကိုယ်နဲ့ပညာသူညီအကူချင်းကိုမတော်ရနဲ့မှတ်တာမင်းတို့မအေးရရနဲ့ဆဲကြည့်ကြည့်မှတ်တာဘယ်ကဲလောက်ကျွန်တော်ကြောင်နဲ့ဒီကဲသူတော်ကောင်းသူတော်လက်တို့နဲ့ပါထိုက်တယ်တိုက်မှတ်တာကမ္ဘာလေးတို့လည်းမင်းငယ်တရားကိုအားထုတ်ပြီးတချို့ကဒီပညာတော်လူကြီးမနဲ့ကျွန်တော်တို့ကတရားသမားတွေမို့လို့ပါပြီးတယ်အဲ့ဒီတရားသမားတွေနဲ့မကောင်းမဟုတ်ပါဒီကြောင့်ပြောပြီးတော့လို့ကိုထင်းနေတာဘုန်းကြီးကဘုန်းကြီးတွေဘာလို့ပြန်လာအပြန်နဲ့စကားပြောတာဘုန်းကြီးကယူရတယ်တရားမဆိုင်ဘူးအဲ့ဒီလို